ကဲအားလုံးမင်္ဂလာပါကျွန်တော်တို့မော်တန်တွေမှာကျွန်တော်တို့အခုဒါကားစီးတွေပေါ့နော်ဈေးကွက်မှာကျွန်တော်တို့နည်းနည်းလေးဈေးကွက်လေးနည်းနည်းပြန်အေးလာတာလေးကိုတွေ့ရတယ်ကျွန်တော်တို့ကားစီးတွေကကျွန်တော်အရင်လားဆိုရင်တအားအသက်ကျန်းနေပေါ့ဗျာအဲ့ဒီလမကုန်ခင်မှာဆိုရင်ကျွန်တော်အသက်တွေတအားကျန်းသွားတယ် 20% လောက်ထိတက်သွားတယ်ဥပမာဆိုရင်ကျွန်တော်တို့ Kia Optima ကားတစ်စီးကိုကျွန်တော် 3300 GT line ပေါ့နော်ဂျူရန်2019ကိုတိုင်း3300ပတ်ချလဲတော့ကနေမှတိန်အခုဆိုရင်ကျွန်တော်တို့တိန်ဒီလဆန်းမှာဆိုရင်3900လောက်ထိရောက်တဲ့အနေထားကြီးရောက်တယ်ပေါ့နော်ကျွန်တော်တို့အဲ့ဒါဆိုတော့ကျွန်တော် 20% 30% လောက်ထိတက်သွားတာရှိတယ်အခုဆိုရင်ကျွန်တော်တို့ဈေးကွက်ကနည်းနည်းလေးပြန်အေးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် SKD တွေကိုကျွန်တော်တို့ကားတွေ SKD တွေကိုပြန်ပြီးတော့မှတိုးထုတ်ခွင့်ပေးမယ်လို့ကျွန်တော်တို့ဒီပြီးတော့အဲကျွန်တော်တို့ဒီ EV တွေပေါ့နော် EV တွေဆိုရင်ကျွန်တော်တို့ဒါအရင်ကျွန်တော်ပြောပါတယ် Toyota VZ4E တို့ပါလို့ဆိုရင်ဟို1388တင်ရနေမှာကျွန်တော်တို့ဒီ2900လောက်ထိပေါက်တဲ့အနေထားကြီးရောက်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအခုဆိုရင်ကားစီးတွေ EV တွေကလည်းပြန်ပြီးတော့မှ permit တွေပြန်ပေးတော့မယ်ဆိုတဲ့အနေထားမှာအဲတချို့တွေကလည်းဒုလို့ပေါ့ကျွန်တော်တို့ကားစီးကွက်ကြီးကကျွန်တော်တို့ပြောမယ်ဆိုရင်ရောက်လာတဲ့ဟာအများကြီးကပြောမယ်ဆိုရင် Honda Fit တွေပါလေဆိုရင်ကျွန်တော်တို့3500လောက်ထိ Honda Fit G6 ဆိုရင် H10 ဆိုရင်3500လောက်ထိရောက်သွားတယ်ကျွန်တော် 2017ကျွန်တော် GL Aggregate တော့မဖြစ်သေးဘူးပေါ့နော် G Summit လောက်ပဲဖြစ်တဲ့ဟာတော့မှကျွန်တော်3900ကျော်လောက်ကြီးပေါက်တဲ့အနေထားကြီးရောက်သွားတယ်ပေါ့အဲ့တော့ဟိုဒီဈေးကွက်ကြီးကဒီလိုဖြစ်သွားတယ်ဆိုတော့ကျွန်တော်တို့လည်းဟိုမပြောရပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ live ဝယ်နေရတာပေါ့ကျွန်တော်ဒီနေ့ရောင်းပြီကျွန်တော်ဒီနေ့3400နဲ့ရောင်းပြီမဖြစ်နိုင်တဲ့ဈေးတွေပေါ့ဗျာကျွန်တော် Suzuki ကားတွေဆိုရင်ပို့ဆိုးတယ် Suzuki ကားတွေဆိုရင် Suzuki Swift တို့ပါလို့ဆိုရင်အရင် 3450 လောက်ကနေပြောမှ3900 3800 ဖြစ်သွားတာပေါ့ဒီလိုဈေးကွက်ကြီးကကျွန်တော်တို့ဟိုဘယ်လိုပြောမလဲအော်မတရားကြီးဈေးတက်သွားတာဖြစ်တယ်တော့ကျွန်တော်တို့ကလည်းလောက်ရတာခက်ခဲပါတယ်။ဘာလို့လဲဆိုတော့ထပ်ပြီးတော့ထပ်လိုက်ပြီးတော့မှဝယ်ရတဲ့ရောင်းရတဲ့အနေထားဖြစ်သွားတော့ပေါ့နော်။ဒါပေမဲ့အခုဆိုရင်ကျွန်တော်တို့ဈေးဝက်ကနည်းနည်းလေးပြန်အေးတယ်။ဘာလို့ပြန်အေးလဲဆိုတော့ကျွန်တော်တို့ဒီအယောင်းတွေများလာတယ်ပေါ့။အရင်လတော့မှဆိုရင်တော့ဝယ်များတယ်။ကျွန်တော်ဝယ်ကျင်တဲ့လူတွေကြီးပဲရှိတယ်။အဲဒီလမှဆိုရင်တော့ကျွန်တော်တို့ဒါအယောင်းများတယ်။အဝယ်နည်းတယ်။အခုဆိုရင်ကျွန်တော်တို့ဒါဒီကားတွေ CF တွေဒီကားတစ်လောက်နဲ့ပြန်လိုက်ပါတယ်ဆိုတော့တစ်လောက်နဲ့ပြန်ပေးတယ်ဆိုရင်တော့မှတချို့ showroom ကြီးတွေကမယူတဲ့အနေထားတွေဖြစ်တဲ့ဟိုပြောမယ်ဆိုရင်နည်းနည်းလေးအရင်တော့ကတော့ဟိုအဝယ်ဟိုဘယ်လိုပြောမလဲရောင်းတဲ့လူကပြေးတာပေါ့အခုကတော့အဝယ်ပြေးတာပေါ့ပြောမယ်ဆိုရင်တော့အဲ့လိုအနေထားလေးဖြစ်နေတာပါကားစီးကွက်ကတော့အဲ့တော့ဒီလိုအနေထားမှာကျွန်တော်တို့ဒါမိတ်ဆွေတို့ကျွန်တော်တို့ဆိုလဲဟိုဒါပြောမယ်ဆိုရင်ကားကဟိုပတ်စံကကျွန်တော်တို့ပါပါလေးနဲ့ကျွန်တော်တို့လှုပ်လှုပ်ရတာမဟုတ်တဲ့အတွက်ပြောမယ်ဆိုအကုန်လုံးချွေးနေစံနဲ့ပဲလှုပ်ရတာဖြစ်တဲ့အတွက်အကုန်လုံးကတော့ဟိုဘယ်လိုပြောမလဲဒါတို့လို့ပေါ့ကျွန်တော်တို့ကိုယ်တိုင်လည်းတကယ်တိလားဆိုတော့ကာကနာနိုင်ကျွန်တော်တို့လည်းဟိုမတိရဘူးဘာတရင်ညာတတိထွက်လဲကျွန်တော်တို့လည်းမတိရပါဘူးအဲ့တော့ကျွန်တော်စဉ်းစားချင်းချင်းပြီးတော့မှာပဲကားစီးကွက်ကကားရေဝယ်လိုက်ရောင်းလိုက်လောက်အောင်ပါပါကျွန်တော်တို့ဟိုဆော့ဆော့ပြောလို့ပေါ့ဈေးကွက်ကိုဟာဟိုကတော့ဒီလိုဖြစ်နေပြီးတော့ဒီလိုဖြစ်နေပြီဒီအရ2010အထက်တွေပါညာညာမောင်းနေပြန်ပေးမယ်တို့ပါလို့ကောလာဟလာလည်းဒီချိန်မှာထွက်တတ်ပါတယ်အဲ့တော့ဟုတ်ကားစီးဝင်မှာမဖြစ်လဲဆိုတော့ကျွန်တော်ကားနေတဲ့လူတွေကကြတော့ကားစီးကြမယ်ဆိုပြီးတော့မှဖွာတတ်တယ်ကားများတဲ့လူတွေကကြတော့လည်းကားစီးတက်မယ်ဆိုပြီးတော့မှဖွာတတ်ပါတယ်အဲ့တော့ဟိုဘယ်လိုပြောရမလဲကျွန်တော်တို့စဉ်းစားချင်းချင်းပြီးတော့မှပဲကားဝယ်ရောင်းလေးလုပ်နိုင်ကြပါစေပြောမယ်ဆိုရင်တော့ကျွန်တော်တို့အကုန်လုံးလဲဟိုဘယ်လိုပြောမလဲကားဝယ်ရောင်းနေဖြစ်နေဆိုတော့ဟိုဈေးကွက်ကြီးကတော့ပြောမယ်ဆိုရင်တော့ရောင်းလိုက်ဝယ်လိုက်ကတော့လုံးချင်တာပေါ့ဗျာပြောရအဲ့တော့ဒါဒီအချိန်မှာကားဈေးကွက်ကကျွန်တော်အေးတယ်ဆိုပေမဲ့လဲတချို့လေအယောင်းဝယ်ဖြစ်ပါတယ်ကျွန်တော်မနေ့ကဆိုရင်တော့2-3စီးလောက်ရောင်းရတယ်ပေါ့နော်ကျွန်တော်ဒီနဂါးလေးဒီဆိုရင်လည်းကျွန်တော်ဒီနေ့ရအတွက်8-6စီးလောက်ရောင်းရတယ်ကျွန်တော် PP9 ကိုဇော်လို့ပါဆိုလည်းရောင်းရပါတယ်ဒီကွာရောင်းဆိုတာအယောင်းဝယ်ဖြစ်တယ်ဆိုတာကျွန်တော်အရင်ကဈေးထက်နည်းနည်းလေးပူတဲ့ဟာဆိုရင်တော့အယောင်းဝယ်ဖြစ်တယ်ဒါပေမဲ့အဲကျွန်တော်တို့ဟိုတအားကြီးမြင့်တက်နေတဲ့ကားစီးတွေကတော့ဟိုမဖြစ်နိုင်ဘူးပေါ့ဗျာဥပမာဆိုရင် Equinox 2500လောက်ခေါ်ထားတဲ့ကားစီးဆိုဒါမဖြစ်နိုင်တော့ဘူးကျွန်တော်အဲ့တော့2000ဝန်းကျင်လောက်မှာရောင်းဝယ်ဖြစ်တာလေးလေတွေ့ရတာပေါ့ဗျာပြောမယ်ဆိုရင်တော့တကယ်တမ်းဟိုကစားတဲ့လူကလည်းကစားရကြတာပေါ့ကျွန်တော်တို့ဘာခေါ်မလဲအကုန်လုံးဟိုငွေရကားထဲမှာစုပြုံပြီးတော့မှဝင်လာကြတာဆိုတော့လေအဲအကြောင်းမလို့ဟိုမိတ်ဆွေတို့နေနဲ့ကားဝယ်မယ်ဆိုရင်လည်းကျွန်တော်တို့ဒါတိုင်ပင်ပြီးတော့မှဝယ်စီချင်တာပေါ့ဒီချိန်ကတော့ကျွန်တော်တို့တတိထားမယ်အချိန်လေးဖြစ်နေပါတယ်အဲ့တော့ဟိုရောင်းပန်းဝယ်ပန်းလာပါစီပေါ့ဗျာပြောမယ်ဆိုရင်တော့အဲ့တော့ကျေးဇူးများတင်ပါတယ်နောက်ထပ်လည်း vlog လေးဗီဒီယိုလေးထပ်ပြီးတော့မှတွေ့ရရင်လည်း live တက်ဆိုင်တော့ဗီဒီယိုလေး short video လေးရိုက်ပြီးတော့မှတင်ပေးပါမယ်ကျေးဇူးများတင်ပါတယ်